မင်္ဂလာပါမြန်မာထိုင်းနယ်စပ်ဒေသတာရှိလေးမြို့မှာပထမဦးဆုံးအကြိမ်ဖြစ်ရွှေတိကန်ဒေသရိုးရာမိမုံပြန်ပွဲတော်ကို2019ခုနှစ်နိုဝင်ဘာလ15ရက်နေ့ကနေနိုဝင်ဘာလ18ရက်နေ့အထိ3ရက်တိုင်တရှိလေးမျိုးဟောင်းလေးမီပွိုင်လမ်းဆုံအနီးမှာရှိတဲ့ချမ်းစာပေနဲ့ရင်ကျင်းမှုအတင်းပိုင်ခွင်းထဲမှာကျင်းပဖို့အတွက်စီစဉ်နေပြီးတော့မိမုံပြန်ပွဲတော်ကျင်းပဖို့အတွက်ဘလို့စိတ်ကူးတွေရရှိခဲ့လဲဆိုတာနဲ့မိမုံပြန်ဖြစ်မြောက်ဖို့အတွက်ကိုဘလို့တွေပြုလုပ်ရလဲဘလို့တွေဆောင်ရွက်ရလဲဆိုတာကိုရွှေတိကန်ဒေတာရိုးရာမိမုံပြန်ပွဲတော်ဖြစ်မြောက်ရေးကော်မတီရဲ့ဒုတိယဥက္ကဋ္ဌဖြစ်သူဦးအောင်နိုင်နဲ့မိမုံပြန်ပညာရှင်ကိုကျော်စောလင်းတို့ကအခုလိုမျိုးပြောပြပေးထားပါတယ်။မှာနောက်ကျရင်တိုးတက်မှုတွေကျွန်တော်တို့ကအစဉ်စားမိတာပေါ့နယ်စပ်ဒေသဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အားသာချက်ရယ်လည်းအများကြီးရှိတယ်ဒီတွာလာရေးလည်းကျွန်တော်တို့အများကြီးတိုးလာအောင်ကျွန်တော်တို့ကဒီရည်ရချက်နဲ့ပဲတဆောင်တိုင်းလည်းကျွန်တော်ကတတိတွာရတာပေါ့တတိတွာရလိုက်တဲ့အနေနဲ့ကျွန်တော်တို့ဒီဒေသခံမှာရှိတဲ့ဟိုပညာရှင်တို့အတွေ့အကြုံရှိတဲ့ဟိုဌာနဆိုင်ရာလူကြီးတို့တိုင်ပြည်မှာဒီပွဲလေးကိုတဆောင်တိုင်းမိဘုံလို့တဲ့ပွဲကိုဖျက်မြအောင်ကြိုးစားပြီးလုပ်မယ်လို့ကျွန်တော်ကလုပ်ဖြစ်တာပါအခက်ခဲတွေတော့အများကြီးပါပဲထိခင်ကျွန်တော်ကလည်းအစီဝေးနှစ်ကြိမ်သုံးကြိမ်လဲလုပ်ခဲ့ပူပါတယ်တချို့လေဒေတာမှာရှိတဲ့တိုင်းရင်းသားအဖွဲ့လေးဂျန်တဲ့လုပ်ငန်းရှင်လေးစီးပွားရေးလုပ်ငန်းရှင်လေးဟိုအမှုပညာရှင်လေးတွေအားလုံးကကျွန်တော်တို့ဒေတာမှာလူတွေအားလုံးကအစီစီယုံယုံရှိတဲ့အတွက်ကျွန်တော်လည်းအခုလဲတော့ဂျုံတွေ့တဲ့အခက်ခဲလဲကျွန်တော်တို့ဟိုအားလုံးပြေလဲအောင်ကျွန်တော်တို့ကဖြေရှင်းနိုင်တော့လာမယ့်ဒီချင်းမမဲ့15 16 19လို့လဲကျွန်တော်လဲမိဘုံပြန်လို့တဲ့ပွဲတော်လဲကျွန်တော်လဲဂျုံတဲ့အခက်ခဲတမျှကျွန်တော်တို့ကဟိုဖြေရှင်းနိုင်မယ်လို့ကျွန်တော်ကယုံကြည်ပါတယ်လမ်းကစိတ်ဖိုက်ခေါ်ပါတယ်လမ်းကတို့ရရပွဲတော်ကျွန်တော်တို့ဟိုးအရင်ရင်ကလေးမျောလင်းထားတာပါအဲ့ဒီချိန်မှာကျွန်တော်ကိုဒီဝန်ကြီးဝါကောင်းနိုင်နဲ့ဒီမြို့မြို့ဖားတွေကသူတို့လည်းတန်ပင်နေပါလေအဲ့မှာကျွန်တော်တို့တိုက်ဆိုင်မှုတွေကိုဖြစ်သွားပြီးမှကျွန်တော်တို့စပြီးမှလုပ်ဖြစ်ပါလေအဲကြားထဲမှာကျွန်တော်အစိုးရက3ချိန်လောက်ခေါ်ပြီးပါရေဒါမှဒီမြို့နယ်မှာမဖြစ်ခင်ပါတော့ဒီမှာကျွန်တော်ဒီခါကားနဲ့ပြည်ခဲ့တော်မှာစပြီးမှကျွန်တော်တို့အတီးပြူပြီးတော့တော်တော်နဲ့ပွဲတော်ဖြစ်ဖို့အတွက်ပါလေတော်တော်နေရာအတွက်တော်တော်များများအခက်အခဲဖြစ်ခဲ့ပါတယ်ဒီမြို့ထဲမှာလုပ်မယ်ဆိုလဲမိမိအနေနဲ့ရှိတာနောက်ပြီးကျွန်တော်တို့မြို့ပြမှာဆိုလဲဒီပြည်သက်တွေလာဖို့အတွက်ကိုအလားဝိုးတာကြောင့်မလို့ကျွန်တော်တို့ခါကားရဲ့ပူဆောင်မှုနဲ့လမ်းညွှန်မှုနဲ့ကျွန်တော်တို့မြို့မြို့ခါတွေရဲ့ဒီကျွန်တော်တို့ဒီမြို့မြောင်ကောမဒီရဲ့ဥက္ကဋ္ဌဒီဦးထွန်းနေသူတို့ရဲ့ပူဆောင်မှုနဲ့ကျွန်တော်တို့ဒီရှမ်းကွင်းမှာအတည်ပြုလိုက်ပါတယ်ခင်ဗျလမ်းကဆွေထွေကံပွဲတော်ဗန်မာဆောင်ဆောင်တိုင်းပွဲနှွေလုံးပြောကြမယ်ချမ်းသာကူကနေကျွန်တော်အကျန်းတယ်အစားကိုက်ပြီဆိုရင်ကျွန်တော်တို့ကဒီအကျန်းတယ်ဒီရွာလုံးဝအဖြူရဲကြီးပဲကျွန်တော်တို့စတိုင်ရဖြတ်မယ်ဆိုင်ခေါမယ်ညမယ်ကျွန်တော်အဲ့ဒီကိုက်ပြီးဟေးဆိုကျွန်တော်တို့ကအဲ့ဒီရိုးရိုးအဖြူထဲကိုကျွန်တော်တို့ကအဲ10ရက်15ရက်လောက်ကြာပါတယ်ဟောအဲ့ဒီ10ရက်15ရက်ကြာတဲ့အချိန်မှာပြီးတော့ကျွန်တော်တို့အဲ့ဒီ10ရက်15ရက်အတွင်းမှာကျွန်တော်ဒီမျိုးမြန်မာခိုင်မြို့တော့ကျွန်တော်ဒီပတ်တိလို့ခေါ်တဲ့ပိတ်စာပေါ့နော်ပိတ်သားကိုကျွန်တော်ဖြတ်ပြီးမှတလမအကွယ်တလမရွေးချင်တဲ့ပိတ်သားလေးဖြတ်ပြီးမှကျွန်တော်ကန့်ရပါတယ်အဲ့တော့ကျွန်တော်ရက်20လောက်သွားပါတယ်နောက်ကျွန်တော်ပကြီးရေးတာတော့ပကြီးရေးပြီးမှဒီမျိုးမြန်အလှတစားဆင်တာတော့ကျွန်တော်တို့ဒီအဲ10ရက်လောက်ထပ်သွားပါတယ်ခင်ဗျာအဲ့ဆိုရင်ကျွန်တော်တက်လာနေပါသွားရပါတော့အဲ့မှာကျွန်တော်အချောတက်ဒီမှန်းခံမှုတက်အချောတက်တော့ပြီးရင်ကျွန်တော်တို့အကြမ်းမြင်အပေါက်တွေပါအနာအစာလေးပြန်စစ်ဆေးတာဆိုတော့အားလုံးကကျွန်တော်တို့ဒီတက်လာကနှစ်လပါပဲအဲ့လောက်တော့ညမင်းကြီးတော့ကျွန်တော်ဒီပထမဆုံးပြောင်းနေပါလေလဲရပါမယ်ပြောင်းနေပါလဲရမယ်ပြီးရင်ကျွန်တော်ရန်နေပါထောင်းရပါမယ်ဟုတ်ပြီးရင်ကျွန်တော်ဒီကာလာတွေတော့ကျွန်တော်တို့မိတွေးဆုံတော့ကျွန်တော်ဂျုံမိတွေးပဲတော့မှလဲရိုးခံရမော်လေခံရမင်းကျွန်တော်တို့လာမယ်ခိုးပြန်တော့ပြန်တခြားကာလာတို့လုံးမဟာလေးတို့လည်းအစင်းစင်းကျွန်တော်စနစ်တကျကျွန်တော်ပြုလုပ်ထားပါအချိန်အားဖြင့်တော့ကျွန်တော်တို့ဒီနှလားကျော်3လလောက်ရှိပါတယ်ဒီငွေမင်းရှူးတွေတော့ကျွန်တော်ဒီလက်ရှိဒီမှာစင်မာရှိနေတန်းနေပေါ်မှာကျွန်တော်ဒီစနစ်တကျကျွန်တော်အမှတ်သားတွေလုပ်ပြီးမှစနစ်ကြစီရီထည့်ထားပါတယ်ခင်ဗျာဒီမှာတောင်းချင်းစီပေါ့ဗျာတစ်ခုနဲ့တစ်ခုကအကွာဝေးလဲတူညီရမယ်တစ်ခုနဲ့တစ်ခုကလည်းအချင်းစချင်းတူညီရမယ်အဲ့ဒါမှကျွန်တော်တို့ကောင်းငွေမှာထီမိုးဆိုလိုမျိုးလှလှပပဝေးစွာဖြစ်မှာပါခင်ဗျာကျွန်တော်ဒီအောက်မှာကျွန်တော်ဒီဒါဆိုခိုးပြန်ပေါ့ဗျာအောက်ချလို့ခေါ်ပါဒါကျွန်တော်ခိုးပြန်ပါဟုတ်ကဲ့ခိုးပြန်ကျွန်တော်တို့ဒီ10လုံး15လုံးအလုံး20အလုံး50အထိတွဲပါတယ်တွဲပြီးမှကျွန်တော်ဒီအောက်မှာချိန်ပါတယ်ခင်ဗျာပြီးတော့ကျွန်တော်တို့နောက်တစ်မျိုးရှိပါတယ်ဒါလောက်လို့ခေါ်ပါတယ်ခင်ဗျလောက်ကတော့ကျွန်တော်လည်းဒီကောင်းငွေမှာကြာလာတဲ့အချိန်မှာဒီကတစ်ခုချင်းစီပြီးအလုံးလုံးလုံးနဲ့စီမာလောက်လေးလိုမျိုးကြာလာတာပါပြီးရင်သူ့မှာကာလာဝါစိန်နေပြဖြူအခုလုံးထွက်ပါတယ်ခင်ဗျဒီမှာသူ့ကိုလည်းဒီအောက်ချမှာပဲကျွန်တော်စနစ်တကျဒီမှာချိတ်ဆွဲပါတယ်ခင်ဗျဟုတ်ကဲ့ပြီး
ီတော့နောက်တစ်မျိုးကကျွန်တော်ဒီဘုံကတ်လို့ခေါ်ပါတယ်ကျွန်တော်ဒီဒါကတ်လေးပေါ့ဒီထဲမှာကျွန်တော်အလုံး30 39အလုံး40 50 60လူတွေရှိပါတယ်ဟုတ်ကျွန်တော်ဒါတွေကိုလည်းဒီအောက်မှာပဲကျွန်တော်ဒီခြေဆွပါတယ်ဟုတ်သူဒါပြီးဒါဒါပြီးဒါဆိုတော့အဲ့ဒီပုံစံမျိုးကျွန်တော်ခြေဆွတာပါအဲကြောင့်ဒီမိကြီးညမိကြီးအလုံးကြီးတော်တော်ကျွန်တော်တို့ရံပိတ်တာချင်းကတော့တောင်ကြီးမှာဆိုပိတ်တာချင်း40အထက်မှာထဲကြဗျာကျွန်တော်တို့ဒီမှာကျတော့ကင်မရာကိုကျွန်တော်တို့နဲ့ပိတ်တာချင်း20 25အစိပ်ပေါ့နော်အဲ့လောက်တော့မဟုတ်ကျွန်တော်တို့အဲ့လောက်ထိလေးကျန်ထည့်ဖို့ရည်ရထားပါတယ်ဟောဘာလို့ဆိုအဲ့လောက်ထဲမှာပဲဝေဝေဆိုတာလာမှာပါနောက်ဒီရန်ပိတ်တချိန်နဲ့ပတ်သက်ပြီးကျွန်တော်တို့ခုပြောပြချင်တာကရန်ပိတ်တချိန်ကြီးမဟုတ်အဲ့မှာကျွန်တော်ဒီရန်ဝင်မပါတဲ့ဝါးတွေရဲ့လေးကျန်တွေလည်းပါပါတယ်ဆက်ကူတဲ့လေးကျန်တွေပါပါတယ်ရန်ကြီးပဲအဲ့လောက်ထိအများကြီးမဟုတ်ပါဘူးဒါလည်းကျွန်တော်ဒီဟာဒေတာခါနေသိအောင်ရှင်းပြတာပါသတိကန္တရဲ့ပထမဆုံးအကြိမ်ရိုးရမျိုးမြန်ပွဲတော်ကြီးမှာကျွန်တော်တို့ဖွင့်ပွဲနဲ့အတူလွတ်တင်မဲ့ကျွန်တော်ဒီပန်းတကူမျိုးမြန်အောက်ဆွဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီဖွင့်ပွဲကတော့၄နာရီနဲ့၅မိနစ်မှာဖွင့်ပါမယ်၄နာရီ၅မိနစ်မှာဒီမျိုးမြန်ပန်းတကူမျိုးမြန်နဲ့အတူတာကိုလွတ်တင်မှာဖြစ်ပါတယ်ခင်ဗျာအဲလွတ်တင်တာနဲ့အတူကျွန်တော်တို့ဒီလေဒီဘူးတွေပါမယ်ကျွန်တော်တို့ဒေတီဘူးနဲ့ဒီစာရေးလေးပါမယ်စာရေးထဲမှာကျွန်တော်တို့အလူရှင်တွေရဲ့ဖုန်းနံပါတ်ရဲ့အလူရှင်တွေလှူဒန်းတဲ့ပစ္စည်းတွေရဲ့ကျွန်တော်တို့လေးစာကတ်လေးပါပါခင်ဗျာအလုံးရအလုံးမအလုံး200ကျော်ထည့်ထားပါခင်ဗျာဖွင့်ပွဲပြီးတော့ညပိုင်းမှာကျွန်တော်တို့ဒီလာပြီးမှကုမ္ပဏီအနေနဲ့တော့လကောင်းဒီလုပ်ငန်းရှင်တွေနဲ့တော့လကောင်းအတင်းအဖွဲ့နဲ့တော့လကောင်းပြီးကော်မတီစုနဲ့တော့လကောင်းကိုပါဦးတည်တန်းလာပြီးမှဒီမျိုးမျိုးအသေးသေးလေးလာပြီးလှုပ်တင်လို့ရပါတယ်တကယ်လို့မပါလာခဲ့တဲ့သူများတော်တော်ကိုယ်နဲ့မှကျွန်တော်ဒီအားလုံးအတူတကွပျော်ပျော်ရွှင်ရွှင်လှုပ်လို့ရအောင်ကျွန်တော်တို့ဒီမျိုးမြအဖွဲ့နေမှာဝင်ငှပေးဖို့လဲကျွန်တော်တို့အစီအစဉ်ထားပါတယ်ခင်ဗျာကျွန်တော်ဒီနေ့လွတ်ရုံ2016ခုနှစ်မှာအာဖရိကဆင်နဲ့ပထမရထားတဲ့ကျွန်တော်ဒီပုံမြမီအဖွဲ့ကလာရောက်မှကျွန်တော်ဒီတက်ချလိတ်ရဲ့ပထမဆုံးမျိုးမြပွဲတော်ကြီးမှာလာရင်မှသူကလွတ်တင်ဖို့အတွက်တကယ်အားအင်အားလာဖြည့်ထားပါခင်ဗျာကျွန်တော်လာပြီးကူညီထားပါခင်ဗျာဟုတ်ကဲ့ပြန်အခြားတော်မီးကျွန်တော်အခြားတော်မီးစရာတွေလည်းကျွန်တော်ဖိတ်ထားပါတယ်ညလွတ်တော့ဒီတက်ချလိတ်ဝန်းကျင်မှာရှိနေတဲ့တိုင်းနာပြည်သူလူထုတွေရောတိုင်းနာပေါင်းစုံရောကျွန်တော်ဒီမျိုးမီမဖားတွေရောနောက်တစ်ခုကြီးမျိုးထဲမှာရှိနေတဲ့မိသားစုတွေအားလုံးကျွန်တော်တို့နဲ့အတူတူမျိုးမြအတူတူဒီပွဲတော်ကြီးမှာအတူတူပျော်ရွှင်ဖို့အတွက်ကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီပွဲတော်မှာနှစ်လွတ်အယုတ်မီးဝုံးပြန်စုစုပေါင်းအလုံး30နဲ့ညပိုင်းလွတ်မဲ့ညမီးကြီးမီးဝုံးပြန်၄လုံးလွတ်တင်ဖို့စီစဉ်ထားပြီးတော့ပွဲတော်ဖွင့်ပွဲဖြစ်တဲ့နိုဝင်ဘာလ15ရက်နေ့ညနေ 4:05 မိနစ်တတိမှာဖဲချိုးဖြတ်ဖွင့်လှစ်ပြီးရတယ်ပန့်ကူမီးဝုံးပြန်တလုံးကိုလည်းလွတ်တင်မှာဖြစ်ပါတယ်မှောင်စားပြုတဲ့အချိန်မှာတော့ဒီပွဲတော်ကိုတက်ရောက်လာတဲ့လူတွေအားလုံးနဲ့စုပေါင်းပြီးတော့မျိုးမြန်အသေးစားအလုံး400ကျော်ကိုလည်းတပြိုင်နက်တည်းလွတ်တင်မှာဖြစ်တဲ့အတွက်ကြောင့်မလို့မီးရူမဆူပါဝင်ပြီးတော့လာရောက်ဆင်နွှဲနိုင်ဖို့အတွက်ကို Touch Lake တဒိန်အင်ဂျီစီကတင်ဆက်ပေးလိုက်ခြင်းပဲဖြစ်ပါတယ်ကျွန်တော်တင်ဆက်သူကိုဆောင်ပါ